ဒီမှာဆက်အမ်းပုံစံရှိရင်ပြီးရောဆက်လက်တဲဆိုရင်ဒီနေ့ရယ်မီတော့ကွာ 5G ဆပ်ပေါ်တော့ပါပါရှာစရာအမ်းနဲ့တန်းတန်းတော့ပဲရအောင်ဆုံးတော့ပါဖုန်းစုအမ်းဖော်ပါ 5G ဆပ်ပေါ်တော့ပါပါရှာစုအဟုံးဟုံးပေါ့လေဟဲ့ပြင်ရယ်ပြင်ရယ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 ်